ငွေရပြန်မင်းအားမရခဲ့ဘူးမင်းရမနေ့တော့ဒီဈေးပေါ့နော်ဒါလေးလိုချင်ပါလေကိုရဲ့ဆိုတော့သူစားမပေးဘူးအခုဘာလို့လဲအောင်မလဲသူရတဲ့အနုပညာကြီးကနေဖဲ့ပေးတယ်မင်းဆိုလည်းယူခဲ့တယ်အဲ့အောင်အမြဲတမ်းဖတ်ထားမိရဟိုအမြဲစိတ်ကားရမ်းကောင်းတယ်ပေါ့နော်ဟိုရတယ်နဲ့ငါရိုက်ချင်တာအဲ့နေအဲ့ဈေးတောင်းလာမပေးဘူးလားငါပေးမယ်ငါတကြီးကယူဆိုပြီးတော့အဲ့လိုမျိုးပေးခဲ့တာအဲ့လိုမျိုးအကုန်ကောင်းအဲ့ဘက်သူကျွန်တော်ဘယ်လိုလဲဆိုတော့ကျွန်တော်လည်းအဲ့လိုတင်းဆောင်အစ်ဘဝလာတာကျွန်တော်မှလည်းအခက်ခဲတယ်အများကြီးတယ်အဲ့သူနဲ့ကျွန်တော်လည်းကြုံတွေ့ရတဲ့ခက်တော့သွားတူတော့လေကျွန်တော်ဟိုဟာပေါ့အဲ့အမျိုးသူမဖြစ်စေချင်ဘူးလေအဲ့တော့ကျွန်တော်ဘက်ကဟိုဘယ်လိုကောင်းမလဲဟိုဟာဟိုလုံးလို့ရတဲ့အခွင့်အရေးရှိတဲ့အချိန်မှာလုံးဝအခုကျွန်တော်တက်စားဆိုပါတယ်အဲ့ဒါကျွန်တော်အဲ့လိုမဖြစ်စေချင်လို့ကျွန်တော်အဲ့ဒါလေးကိုပပလေးပဲကျွန်တော်ကူညီလိုက်တာပါဒါပေမဲ့ तू ကလည်းအရန်တော်တော့ဟိုအန်ဝေါ်စရာကောင်းတာအဲ့တကားထွက်လဲထွက်ကောအဲ့ဘက်သူဈေးကဟာဟာအမေစင်းပြောရသလားကျွန်တော်အရင်ပြောတာပဲပြီးတော့သူ့မျက်နှာမော်ဒယ်ဆိုတော့လေသူကအဲဟိုဟာနေရာတိုင်းကနည်းနည်းဟိုဟာပြစ်တယ်လေစက်ကြီးနေလို့လေပါစက်ကြီးပြစ်တယ်လို့အဲ့တော့အဲ့တော့ကျွန်တော်ကညီမလေးလို့နေသိတာမလားကောင်းကောင်းမော်လေးဝဲသပင်လေးကိုသွားပြောင်းအဲ့ဒီမှာသူအာလုံးဝကျွန်တော်ကြိုက်တဲ့နိုင်ငံခြားမင်းသမီးတိုင်းပြစ်သွားတာအဲ့ကရှူတင်ပရိတ်လိုက်တယ်နော်အဲ့သွားပြီးတော့မန္တလေးမှာသွားကောက်တာဟုတ်တယ်အဲ့ဒါပြောတော့ကျွန်တော်ကအကောလေးဟိုဟာကျွန်တော်မှမဟုတ်ဘူးသူကလေမင်းသမီးတွေပေါ့နော်အဲ့ခေတ်တုန်းကကျွန်တော်တို့ကမင်းသမီးငယ်တွေပဲရှိတရားဟုတ်ကျွန်တော်နဲ့ဒီလို level တန်းရှိတဲ့မင်းသမီးတွေအားလုံးအကောအမြဲကားခွေရိုက်ခဲ့တာကောင်းဆောင်မင်းမီးနေရာတန်းပေးပြီးတော့ရိုက်ခဲ့တာဒါပြောချင်တာကအမေတို့တယောက်တည်းကိုမှထွေထူးပြီးတော့ကိုကမြစ်တာတရားရှိရချစ်ချင်းတရားရှိရမို့အမေတို့နဲ့ level တန်းမှာရှိတဲ့မင်းသမီးဘယ်သူမှမဆိုမေးကြည့်ပါအကောကကောင်းဆောင်မင်းသမီးနေရာသူအဲ့လူတွေကိုတယ်နော်သူခေါ်ပြီးသူလုံးခွင့်ရတယ်ခေါ်ပြီးတော့သူကဖြစ်ခဲ့ရမှာသူအမြဲတမ်းပတ်မိုးပေးခဲ့တယ်အဲ့တော့ဒီနေ့လည်းအကိုမေးတယ်အကိုနဲ့အကိုကပတ်မိုးပေးခဲ့လို့အကိုကောင်းဆောင်မင်းသမီးခေါ်ရခဲ့လို့ဖြစ်လာတယ်မင်းသမီးရဲ့အများကြီးပါပဲအဲ့ဟုတ်လားအများကြီးပါလေဟိုကကျွန်တော်ဘောတော့ဘယ်လိုကောင်းမလဲဟိုအဲ့လိုစိတ်မျိုးလေကိုကလည်းအဲ့လိုကိုကမောင်းထုတ်ကန်ခဲ့ရတာလေမောင်းထုတ်ကန်ခဲ့အာအဲ့လိုပေါ့ကိုရှူတင်ကားကောင်းတော့မှတချို့တွေမတက်ဟိုဟာပစည်းစေခြင်းဟိုအဲ့မှာသူတို့လည်းပါတာပေါ့နော်တချို့ကြီးမှာအဲ့မှာလေသူဒီကောင်မလေးမျက်နှာလေးဟိုကသူကလေအဲ့လိုညီမလေးလို့နင့်ကငါအားပေးတယ်နော်လို့ဒါဘယ်တော့မှစိတ်တမကြနဲ့ပေါ့သူနဲ့ကျွန်တော်ကကားမရဖြစ်သေးပါဘူးဓာတ်ပုံဆိုင်မှာတွေ့ရတာဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့လိုပေါ့အားပေးတယ်သူကအဲ့လိုရိုးသားသားလေသူအဲ့ရှူတင်ကားကြီးနဲ့လိုက်သွားတာအဲ့ဟိုကအကိုဘာဖြစ်လဲညီမကျွန်တော်ကြည့်နေတာပေါ့နော်အဲ့ပါပေါ့ကျွန်တော်လည်းမစလို့ဦးမိုးမင်းရေးရစ်လို့မှလာမသိကျွန်တော်ကြည့်တော့တော့အဲ့ဟောကမလို့တော့အင်းမြတ်သူဆိုတော့ကျွန်တော်ရိုက်ကြည့်မယ်ဆိုတော့ producer တော့နော်ဟိုပါဖြစ်တာ तू ကတော့တိတ်နာမည်မရှိတဲ့ဈေးကွက်နေမှာမဟုတ်ဘူးလို့ तू နဲ့အရန်လိုက်လို့ပါလို့ဆိုတော့ဟိုကိုအဲ့လောက်ပဲပြောတာပါသူတို့ကလည်းလက်ခံပါတယ်ပြီးတော့ရိုက်ကြည့်လိုက်တော့သူ့ရဲ့ဒီ조사တဲ့ဟိုကပုံစံအားလေးကျွန်တော်ကသူ့ကိုလေအရန်ကိုချက်သွားတာအဲ့လိုပေါ့တော့ကျွန်တော်သူပြောတတ်မဟုတ်ပါဘူးအများကြီးရှိပါတယ်နာမည်ကတော့တကယ်တော်သူတို့ level ပဲဒီပေါ့နော်အားပြည့်ပြည့်မြတ်သူအကယ်မီရရတော့ကြောင့်ကျွန်တော်တနေ့တည်းရတော့ကျွန်တော်အရန်ဝမ်းသာတယ်ဘာလို့လဲဆိုတော့ကျွန်တော်စုပ်ကောလက်ကောဝင်တာပေါ့သူကကျွန်တော်မင်္ဂလာမှာအများကြီးကူညီပေးတာပြည့်ရှိသေးတယ်ကိုကလေတခါသူမျိုးပြောဖြစ်တယ်သူကလေခါကျရွေးချယ်မှုပိုင်းနေပေါ့နော်အကောကတပါးမြတ်သူအဲ့ဒီမှာမင်းသမီးငယ်ဆိုအကောကအရန်ကိုတကပါရှိတည်ပြီဒီနောက်ဆိုသူပြောတယ်မြတ်သူနင်ဘာတွေဘာတွေလုံနော်နင်ထမင်းတော့၃လောက်ငတ်လိုက်မယ်တဲ့နင်ငတ်ခံလိုက်တဲ့နင်အဲ့အချိန်ကိုနင်ကြော်ဖြတ်နိုင်ရင်တဲ့နင်ဒီထက်ပိုပြီးတော့ပေါ့နေရောက်လိမ့်မယ်တဲ့ဒီချိန်မှာနေအဲ့လိုပေါ့နော်ပတ်စံနေအရင်မှတ်ပြီးနေရှောက်လို့ရင်နေခဏပဲနော်တဲ့ကျွန်တော်ပြောနေခုနေမှာနေအဲ့လိုမျိုးတင်းထားလို့တဲ့နေ3လောက်တော့6လောက်တော့ထမင်းငတ်လိမ့်မယ်တဲ့ဟုတ်ပြောမှတ်မိလားမှတ်မိတယ်ကျွန်တော်လည်းအဲ့လိုတဲ့အဲ့စကားကိုကျွန်တော်နားထောင်ခဲ့တာတကယ်ဟုတ်တယ်အဲ့တိုင်းတာလူကြော်တော့အခါကျွန်တော်ဘာပြောဒီထက်ပို့ပြီးတော့ပေါ့နော်အလုံးပို့လုံးနေဆိုပို့ပြင်းတက်လာတယ်ဆိုတော့အကိုရဲ့ဆုံးမစကားအများကြီးပါဘူး